အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်ကြောင်းအားလေးကတော့ဆရာကြီးရန်နိုင်ထွန်းရဲ့ခုနှစ်သားသမီးများအတွက်ဂျပန်စာပေါ်တော်ပေရင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိဂျပန်စာနှစ်ပတ်စာတဲတော်ပေရင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာအလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲကူဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်တာတဲတော်ပေရင်ဟောဆင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ပထမဦးစွာတနင်္ဂနွေသားသမီးများရဲ့ကံချာမှာကံစာတာလေးကိုဆရာလေးနဲ့ဆွေးနွေးပေးပါစေမတ်လ16ရက်မှမတ်လ31ရက်အတွင်းမှာကံချာမှာကံစာတာဂျိုးစီဂျုံလေးနဲ့ကံချာမှာကံစာတာမှာဆန်းစစ်တဲ့အခိုက်မှာဆိုလို့ရှိရင်တနင်္ဂနွေဂျုံမေဟာမဟင်ယာတီမှာပူပြောင်းသွားမယ်မနက်ဖြန်မတ်လ15/16မှာနည်းနည်းလေးအိမ်ကောင်ကြီးနဲ့ပတ်သက်ပြီးမတိမမြတ်ဖြည့်ရတတ်တယ်နားလဲမှုလွဲမာတာဇနီးမောင်နှံတို့တနင်္ဂနွေသားသမီးများအိမ်ကောင်ကြီးပရိပခအန်တေကြုံတွေ့ရတတ်ပါတယ်ရှေထောက်လက်ခြေချင်းဝတ်လေကားဘဝလျှော်လဲတာလေကတိအတက်အဆင့်ထိခိုက်နာကျင်စရာကြုံတွေ့ရတတ်တယ်ခြေချင်းခောက်သွားတာအကျော်မြတ်တာလေကြုံတွေးဖို့မတ်လ16ရက်ကနေ31ရက်နှစ်ပတ်တအတွင်းမှာအန်တယ်လေးတွေကြုံတွေးရတတ်တယ်မတ်လ18/19/2021တွေအိမ်တော်ကြီးပရိပခဇကားများရံဖြစ်တာလေငင်းခုန်တာတွေအထုကယူဆိုင်ပေးရမယ်ပြဿနာရေးတွေမကြုံဆက်ဖို့အကျုံထုတွေကြုံတွေးဖို့အနေထားလေးတွေရှိတယ်ဂယူဆိုင်ပေးဖို့သတိထားပေးဖို့ဆရာအနေနဲ့အတူမြတ်တာရက်ခံကြတယ်အဲနောက်တစ်ခုဆိုလို့ရှိရင်လုပ်ငန်းရေးဆိုင်ရာမှာအယောင်းဝက်မှာမုံပဲတရေစာအထုတ်ပုံပစ္စည်းတွေစားတော့ကုန်ပစ္စည်းတွေရောင်းရွေးကိစ္စရက်တွေမှာအဆင်ပြေမယ်နည်းနည်းလေးအစာမရအစာအတော့အစာအစိမ့်တင်းတာတွေအော်အံမှုမောကြုံတွေ့ရတတ်ပါတယ်အစာမရရေချိုးမရအပူအေးမများတာတာတွေညောင်းညကြိုက်ခဲမှုတွေကြုံတွေ့ရတတ်တယ်နပတကာလာလေးဖြစ်နေပါတယ်နေထိုင်မကောင်းဖြစ်တာစေယုံစေကံမူတာမခံယူရတာကြုံတွေ့ရပါစေဆိုပြီးကံချာမှာကံစာတာလေးတွေပေါ်ပြနေတယ်ကံချာမှာကံစာတာကံလုံငန်းစီးပွားအစဉ်တရင်ပြောင်းခင်မင်တော်ရင်းနီးတော်မိတ်ဆွေတစုံတူတယောက်တို့စားထုတ်စားတပိတ်သားနှစ်ပိတ်သားစားထုတ်လှုပ်ပေးပါလို့စာတင်ရကနေမြတ်တာရက်ခံပါရစေ။ကံပွင့်မယ်။လုပ်ငန်းစီးပွားတွေအဆင့်ပြင့်မယ်။ရည်ရွယ်ချက်တွေကောက်မယ်။မတ်လ16ဟာလားနော်။ဒီပြောမဆိုဂျာတာပဒိနေ16ရက်နေ့ကနေ31ရက်တောက်ကြနေအတွဲမှာကိုရက်မွေးနေ့တတ်နင်းငွေနေ့မှာစားထုတ်တပိတာနှစ်ပိတာစားသက်ဖြင့်မပြတ်မကွက်တစုံတူတယောက်ကိုမြတ်တာလက်ဆောင်ပေးဖြတ်တာလက်ဆောင်ပစ္စည်းပေးတာပေးလို့ပြီးပါလို့စာတင်ရကနေမြတ်တာရက်ခံပါရစေ။ကံနေပွင့်မဲ့လက်တွေပွင့်မဲ့လုပ်ငန်းရေးတွေအဆင့်ပြင့်မယ်။မမျော်လည်းပတ်မထမဖက်နဲ့ကုသိုလ်ကံကောင်းကျိုးတွေပေါ်ပေါက်လာပါလိမ့်မယ်။လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအဆင့်ပြင့်မယ်။ကုသိုလ်ကံကြမှာကုသိုလ်ကံတို့ထူးကြမယ်။လုပ်ငန်းရေးပိုင်းနဲ့အဆင့်ပြေလာပါလိမ့်မယ်။ထူးထူးခြားခြားတွေဖြစ်မယ်။အထက်ကခြေချင်းဝရှေတော့ရှေခောက်လဲကြတာထိခအနာတရားနဲ့ပတ်သက်ပြီးကယူဆိုင်ပြီးပေါ်လို့အမေမုံပဲတရေစာစားတော့ကုံတို့နဲ့ပတ်သက်ပြီးရောင်းကြီးဝယ်ကိစ္စရက်တွေအောင်မြန်ပါလိမ့်မယ်အိမ်ကောင်ကြီးမသိမမြတ်ဖြစ်ရတတ်ပါတယ်နန်းနယ်လေးကန်ချာမှာကန်စားတာလေးအန်တရေတွေဂျိုစီဂျိုနင်းနေမကောင်းတာလေးတွေအန်တရေဖေးလေးတွေကင်းဝေးသွားအောင်စားထုတ်ကလေးကိုရုံရုံချေချေမပြတ်မကွက်လှုပ်ပေးပါလို့ဆရာအနေနဲ့မြတ်တာရက်ခံပါရစေကံကြမ္မာကံစာတာနဲ့ပတ်သက်လို့ကောင်းတော်ဆိုးတော်စာတာဆစ်ဆစ်မင်းများလို့တာရှင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 လုံး39 39 49 95လုံး6 19တို့ထက်ဓာတ်ရိုက်ဆရာကိုလည်းဆက်သွယ်မင်းများနိုင်ပါတယ်เนาะမင်္ဂလာပါဆရာရဲ့ပေဒီမင်းအပရိသတ်ထမင်းရှင်များထဲကတနင်္ဂနွေသားသမီးများလည်းကိုယ်စိတ်နှစ်ဖြာကြားမချမ်းသာလို့လုပ်ငန်းကိုင်းကစီးပွားလှလှပါများတို့ဘအောင်မြင်နိုင်ကြပါစေလို့ဆုမွန်ကဆုတောင်းမြတ်တာပို့တာအပ်ပါတယ်เนาะ